跟来耶，跨中村山上来，唱歌若是那上的灯，是那村的帮心两忙耶。哎呦！ကမ္ဘာလူသားအားလုံးကိုယဉ်ကျေးမှုနဲ့ရိုးရာအားကစားကိုယ်စီနည်းမျိုးစုံဖြင့်ကျင်းပလေရှိကြသည်။ချင်းလူမျိုးများမှလည်းရိုးရာအားကစားနည်းမျိုးစုံရှိသည့်အနေနဲ့ချင်းရိုးရာနှပန်းတပ်ပွဲဟာချင်းလူမျိုးများခက်ဆက်ဆက်ထိမ့်သိမ့်လာကြတဲ့ကစားနည်းတစ်မျိုးဖြစ်ပါသည်။အဲ့ဒီအားကစားဟာရိုးရာယဉ်ကျေးမှုပွဲလမ်းသဘင်တွေမှာကျင်းပလေရှိကြသည်။မြင့်မောက်ခေတ်ကာလတိုင်အောင်နှစ်စဉ်ဖေဖော်ဝါရီ20မှာကြာရောက်တဲ့ချင်းမျိုးသားနေမှာကျင်းပလေရှိပြီးထူးသဖြင့်ချင်းပြည်နယ်မြို့တော်ဟာခါထန်တလန်နှင့်ဖလန်းမျိုးနယ်များမှာကျင်းပလေရှိပါတယနဗန်းအားကစားနည်းဟာကြီးစင်ငယ်လိုက်စင်ကောအားကစားနည်းဖြစ်ပြီးချိန်ကန့်သတ်ခြင်းမရှိပေမဲ့တပွဲအတွက်သုံးကြိမ်သတ်မှတ်ထားပါတယ်။ဥယျာဉ်အများဆုံးနိုင်သူဟာပထမဆုံးချီးမြှင့်ခြင်းခံရတယ်။နဗန်းလုံးရှင်ပြိုင်သူ2ဦးသည်ဒိုင်လူကြီးကခါမှဖက်ခိုင်းပြီး2ဦးနှစ်ဖက်ဆင်သင့်နေထားဖြင့်ပွဲစပြီပါတယ်။တဖက်ရှင်ပြိုင်သူကိုပလက်လန်သုံးချိန်တိုင်တိုင်နိုင်ရရှိသည့်တိုင်ကစားခိုင်းတယ်ဒီကစားနည်းဟာတခြားနှစ်ပန်းလုံးကစားခြင်းနဲ့မတူတမူထူးခြားသည်ဟုဆိုရမည်ဖြစ်တယ်သို့သောယနေ့ကဘာတိုးတမှုအရှင်ဟုမြင်မသည်နှင့်အညီနှစ်ပန်းကစားနည်းဟာအဆင်မြင့်မြင့်ဆင်မြင့်ပေါ်တွင်ကစားနိုင်ကြတော်လဲချင်းလူမျိုးများဟာမြန်မာနိုင်ငံစစ်ဆေးရအုပ်ချုပ်မှုအောက်စီးပွားရေးခြေနေကြောင့်တဘာဝမြေပြင်ပေါ်တွင်သာအာရပါရကစားနေသေးတာပါဤတို့ပင်ဖြစ်စေချင်းရိုးရာနှပန်းကစားခြင်းဟာကိုလူမျိုးကိုမျိုးသားဂုံအင်္ဂါရမပပျော်ရေးအတွက်မရှိမဖြစ်လိုအပ်နေပြီးပြည်ရင်းတွင်သာမကပြည်ပရောက်ချင်းမျိုးဆက်သည်များကလည်းချင်းမျိုးသားနှင့်ကျင်းပသည့်နေရာတိုင်းမှာကျင်းပပြုလုပ်သင့်ပါတယ်ထို့သို့ကျင်းပရခြင်းအပြင်ကိုမျိုးသားများရဲ့ရိုးရာကစားနည်းကိုကဘာကပုံမှန်နားလည်သိရှိလောက်အောင်လှုံ့ဆော်ရန်ချင်းမျိုးသားတိုင်းတွင်တာဝန်ရှိပေသည်